လူတိုင်းဟာကျမ်းမာတွက်လက်ပြီးအချိုးကျလက်ပါတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ခြင်းကြပါတယ်။ဒါပေမဲ့နေ့စဉ်နေထိုင်စားသမှုပုံစံမျိုးမျိုးကြောင့်တာမန်ကိုယ်လေးချိန်ရှိသူတွေရှိတယ်လို့အဝါလုံသူတွေလည်းရှိတတ်ကြပါတယ်။ကျမ်းမာလက်ပါပြီးအချိုးကျတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်နိုင်ဖို့ဒီနေ့ခေတ်မှာဝါတဲ့သူတွေနဲ့အဝါလုံသူတွေတည်းမကတာမန်ကိုယ်လေးချိန်ရှိသူတွေပါဝိတ်ချမယ်အစားလျှော့စားမယ်ကိုယ်လေးချိန်ချမယ်ကျင်းသွားမယ်စတဲ့နီလန်းတွေကိုစီစဉ်လှုပ်ဆောင်နေကြတာတွေကိုတွေ့ရမှာဖြစ်ပါတယ်။ဒီလိုအချိန်မှာဝိချာနီစနစ်မမှန်ကန်ရင်ခန္ဓာကိုယ်ကျန်းမာရေးကိုပါထိခိုက်စေနိုင်ပါတယ်။ဝိမျက်ကြဖို့ဒါတွေရှောင်ပါ။ကျန်းကျန်းမာမာနဲ့ဝိချာဖို့အတွက်ဝိချာနီစနစ်မှန်ကန်ဖို့အရေးကြီးပါတယ်။နီစနစ်မကျပဲဝိချမယ်ဆိုရင်ကျင်းဘလောက်သွားသွားတိုင်းရဘလောက်လုံးလုံးထိရောက်မှာမဟုတ်ပါဘူး။ဒါကြောင့်အခုဖော်ပြတဲ့ချက်တွေကိုရှောင်ပေးပါ။ရည်သူမလုံဆောင်ပါနဲ့အချင်းတူတူနဲ့ဝိတ်ကြမယ်ဆိုတဲ့နီလန်ဟာကျမ်းမာရေးကိုစူးစူးရွာရွာထိခိုက်စေပါတယ်။ဒါအပြင်ကာလတူတူနဲ့အပြင်းထန်ဝိတ်ချပြီးပေမဲ့လည်းရေရှိမှပြန်ဝလာပြီးကိုလေးချိန်ထင်ရခတ်တဲ့အဖြစ်မျိုးတွေလည်းအများကြီးရှိပါတယ်။အစားမစားပဲမနေပါနဲ့မနှက်စားဒါမှမဟုတ်ညစာမစားရင်ဝိတ်မြန်ကြမယ်လို့ထင်နေရင်မှားပါတယ်။ဒီလိုအမူအကျင့်ကရေရှိမှကိုလေးချိန်ကိုထင်းထင်းရခတ်စေပြီးကျမ်းမာရေးပါထိခိုက်စေနိုင်ပါတယ်။လေ့ကျင့်ခန်းကိုလွန်ကျွန်မလုပ်ပါနဲ့ဂျင်းလွန်ကျွန်ဆော့တာအာကစားအလွန်ကျွန်လုပ်တာကခန္ဓာကိုယ်ကျွတ်သားတွေကိုပိုထိခိုက်စေပါတယ်ကျန်းမာရေးနဲ့မညီညွတ်တဲ့ကယ်လိုရီများတဲ့အစားအစာနဲ့အချိုရည်အစီကြောစာစတာတွေရှောင်ပါတကြားများတဲ့အချိုရည်ဘူးတွေဟာအာဟာရဓာတ်မရှိတဲ့အပြင်ကိုယ်လေ့ကျင့်ကိုလည်းတက်စေပါတယ်အရှုံးမပေးပါနဲ့အချိန်ကာလခဏလေးနဲ့ဝေးမကြလာလို့ဆိုပြီးအရှုံးမပေးပါနဲ့ကျန်းမာရေးနဲ့ညီညွတ်အောင်ဝေးချဖို့အစာအတော့နဲ့အနေထိုင်ကိုအမူအကျင့်တစ်ခုလိုမွေးယူထားရပါမယ်။ဆရာထထတနနဲ့ရေရှည်လှုပ်ဆောင်နိုင်မှကျန်းမာပြီးအချိုးစားလပ်ပါတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်နိုင်မှာပဲဖြစ်ပါတယ်။ဝိတ်အမြန်ကြခြင်းဒါတွေဆောင်ပါ။ဝိတ်ချတဲ့အခါဖော်ပြထားတဲ့အတိုင်းဆောင်ရည်အချက်တွေကိုစနစ်တကျလှုပ်ဆောင်မယ်ဆိုရင်ကျန်းမာလပ်ပါအချိုးကျတဲ့ခန္ဓာကိုယ်ကိုရေရှည်ပိုင်ဆိုင်နိုင်မှာဖြစ်ပါတယ်။ကျမရင်းနဲ့ညီညွတ်တဲ့အစားအစာစားတော့ပါ။ကစီဓာတ်အသားဓာတ်နဲ့ကျမရင်းနဲ့ညီညွတ်တဲ့အစီဓာတ်အပြင်ဟင်းဒီဟင်းရွက်နဲ့တတိဝလံကိုအချိုးကျကျစားတော့မယ်ဆိုရင်ကိုယ်လေးချင်းလျှော့ကျစေဖို့အများကြီးအထောက်အကူပြုစေနိုင်ပါတယ်။ရေမြမြတော့ပါ။ရေမြမြတော့ခြင်းရဲ့အကောင်းကျိုးတစ်ခုကကိုယ်လေးချင်းကျစေခြင်းပဲဖြစ်ပါတယ်။တနည်းကိုအနည်းဆုံးရေ1လီတာခန့်ပုံမှန်တောက်ပေးရပါမယ်။ကိုယ်နဲ့တင့်တော်ပြီးကိုယ်နဲ့တက်တဲ့လေးချင်းကန်ကိုပုံမှန်မပြတ်မကွက်လှုပ်ဆောင်ပါ။လန်းလျှောက်တာရေကူးတာတင်းတင်းရိုက်တာယောဂလေ့ကျင့်တာစတာတွေလှုပ်ဆောင်နိုင်ပါတယ်။တပတ်ကိုအနည်းဆုံး5ရက်တစ်ရက်ကိုမိနစ်30ခန့်လှုပ်ဆောင်ပေးနိုင်ပါတယ်။ကိုယ်လေ့ကျင့်ကိုပုံမှန်တိုင်းတာပါ။တပတ်ကိုအများဆုံးတစ်ပေါင်ကနေ2ပေါင်ကျမယ်ဆိုရင်ကျန်းမာရေးနဲ့ညီညွတ်ပြီးရေရှည်မှအချိုးကျတဲ့ခန္ဓာကိုယ်ကိုပိုပြီးထိန်းသိမ်းနိုင်ပါလိမ့်မယ်။စိတ်အားထက်သန်ပြီးဇွဲရှိရှိနဲ့လှုပ်ဆောင်ပါ။ဝိချခါစားမှာကိုလေးချင်းဟာ2ပေါင်ကနေ4ပေါင်ခန့်တက်လိုက်ကြလိုက်ဖြစ်တတ်ပါတယ်။ကျန်းမာရေးနဲ့ညီညွတ်တဲ့နေထိုင်စားသောက်မှုပုံစံကိုရေရှည်ထိန်းထားနိုင်မှာကိုလေးချင်းကြပြီးကျန်းမာတွယ်လျက်နိုင်မှာဖြစ်ပါတယ်။